အားလုံးပဲမြင်လာပါခင်ဗျာကျွန်တော်ရဲ့ N channel YouTube channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော် N channel YouTube channel ကဆိုလို့ရှိရင်အိမ်မှာပဲအလွယ်တကူပြုလုပ်လို့ရတဲ့ electronic project ကလေးတွေကိုကျွန်တော်အမြဲတမ်းတင်ဆက်ပေးနေပါတယ်ဗျာအဲ့လိုမျိုးအိမ်မှာကိုယ့်အိမ်မှာအလွယ်တကူလုပ်လို့ရတဲ့ electric project လေးတွေနဲ့အသုံးဝင်တဲ့ဟာလေးတွေကိုကျွန်တော်တို့စမ်းသပ်ပြီးလုပ်ပြသွားမှာဖြစ်ပါတယ်ဗျာ DC ဘိုးထွက်တဲ့ adapter တစ်ခုရှိတယ်adapter ကထားပါတော့19 volt ထွက်တယ်20 volt ထွက်တယ်ဆိုလို့ရှိရင်19 volt 20 volt ပဲမလို့ခြင်းပဲနဲ့ကိုယ့်ကိုအလွယ်တကူပြောင်းလဲပြီးတော့ကိုလိုချင်တဲ့ volt လေးတွေရအောင်ပြောင်းလို့ရတဲ့ circuit ကလေးတစ်ခုကိုကျွန်တော်လုပ်ပြသွားမှာဖြစ်ပါတယ်ဒီ circuit လေးကတော့ voltage regulator လို့ခေါ်ပါတယ်ဗျ voltage regulator မှာဒီလမ်းနေများစွာရှိတယ်ပေါ့နော်နီလန်းများစွာရှိတဲ့အထဲမှာခက်ခဲတဲ့နီလန်းတွေလည်းရှိတယ်အဲ့ထဲမှာကျွန်တော်အိမ်မှာအလွယ်တကူပြုလုပ်လို့ရတဲ့ဒီ circuit ကလေးကိုကျွန်တော်ပြောပြပေးသွားပါမယ်ကျွန်တော်တို့ဒီ circuit မှာဆိုရင်သုံးထားတဲ့ပစ္စည်းက၃မျိုးပဲရှိပါတယ် LM317 transistor တစ်လုံးပါပါမယ် 1k ohm resistor တစ်လုံးပါပါမယ် 10k preset တို့ခေါ်တဲ့ variable resistor တစ်လုံးပါပါမယ်ခင်ဗျာအဓိကတော့ဗာလဲဆိုရင် variable resistor ကြတော့ရှင်ကျွန်တော်တို့ရဲ့ဒီ voltage ကိုအတင်ချကိုလိုချင်တယ်လို့ adjust လုပ်ဖို့အတွက်ထည့်ထားတာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီ circuit ကလေးကိုစမ်းသပ်ပြပေးသွားပါမယ် live လုပ်ချင်တဲ့သူတွေအတွက်ကျွန်တော်အခုဒီနေရာမှာကျွန်တော်တွက်ဆက်ပုံလေးကိုထည့်ပေးထားပါတယ်ခင်ဗျဟုတ်ကဲ့အဲ့ဆိုလို့ရှိရင်ဒီပုံကိုကြည့်ပြီးတော့လည်းအလွယ်တကူလိုက်ပြီးတော့အိမ်မှာပြုလုပ်လို့ရမယ်ထင်ပါတယ်ပစ္စည်းလေးရလည်းတိတ်ပြီးတော့ရှုပ်ထွေးမရှိတဲ့အတွက်ကိုကျွန်တော်တို့အလွယ်တကူလူတိုင်းပြုလုပ်နိုင်မယ်ထင်ပါတယ်ဗျဟုတ်ကဲ့အဲ့ဒါဆိုကျွန်တော်စမ်းသပ်ပြပေးပါမယ်နော်စမ်းသပ်ပြပေးမယ်ဆိုတော့ကျွန်တော်အခုဘာလုပ်ထားလဲဆိုလို့ရှိရင် circuit ကလေးမှာဒီမှာ in ပေါ့နော် in မှာဆိုလို့ရှိရင်ကျွန်တော်တို့အနှုတ်လိုက် DC ဖြစ်တဲ့အတွက်အပေါင်းနှုတ်ရှိမယ်ပေါ့ဗျာအပေါင်းနှုတ်ရှိမှာဖြစ်တဲ့အတွက်မှားလို့မရဘူးမှားလို့မရတဲ့အတွက်အပေါင်းလိုင်းမှာအစိမ်းထားတယ်ကျွန်တော်အနှုတ်လိုင်းမှာအဖြူကြိုးလေးထားပေးထားပါတယ်ပေါ့ကျွန်တော်တွက်ဆက်ပုံလေးကိုပုံမှာပြထားပါတယ်ဗျာအဲ့ပုံလေးအတိုင်းပြုလုပ်လိုက်ရင်အဆင်ပြေသွားပါလိမ့်မယ်ဗျာဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်ဒီမှာတွဲဖို့0.1 ampere ရှိတဲ့ fan လေးပေါ့နော်ဒါကွန်ပျူတာတွေမှာ PC ကွန်ပျူတာတွေပေါ့နော် desktop ကွန်ပျူတာတွေနောက်မှာပါတဲ့ fan လေးပါဗျအဲ့ fan လေးနဲ့ကျွန်တော်တွဲပြီးတော့ fan အနှေးမြန်ကိုလည်းပြုလုပ်လို့ရပါတယ်ဗျဒီကနေမှကျွန်တော်တို့လိုအပ်တဲ့ဘို့ပေါ့နော်ကျွန်တော်တို့စမ်းသပ်တဲ့သမားတွေ electronic project လုပ်တဲ့လူတွေမှာဘို့ကိုအတင်ချလုပ်ချင်တာမျိုးတွေမှာဒီ circuit ကလေးနဲ့အလွယ်တကူလုပ်လို့ရတယ်လို့ကျွန်တော်တို့ DC fan ကိုလည်းအနှေးအမြန်လုပ်ချင်တဲ့အခါမျိုးမှာလုပ်လို့ရပါတယ်အဲ့ဖြစ်တဲ့အတွက်ကို DC fan ကိုပေးတဲ့ပို့အနှေးအများလုပ်ချင်တဲ့အခါမျိုးမှာလည်းလုပ်လို့ရပါတယ်ဒီမှာဒီဘက်ကအဝင် DC အဝင်ပေါ့နော်အပေါင်းနှုတ်ပေးထားမယ်ဒီဘက်မှာ DC အထွက်ကိုကျွန်တော်အပေါင်းမှာ fan ရဲ့အနီကျိုးကိုတက်ထားပြီးတော့အနှုတ်မှာ fan ရဲ့အနက်ကျိုးကိုတက်ထားမယ်ဗျနော်ကျွန်တော်မှာဒီလိုမျိုး19 volt ထွက်တဲ့ adapter တစ်လုံးရှိတယ်ဒါကတော့ရိုးရိုး adapter ပါပဲဗျနော်ရိုးရိုး adapter ပဲသူကဂျက်ကောင်းထွက်မယ်ဗျနော်ဂျက်ကောင်းထွက်မယ်ဆိုတော့ဒီလိုဂျက်ကောင်းနဲ့လာမယ်ဗျဟိုတစ်ခေါက်ကတော့ကျွန်တော်ဒီမှာ variable resistor လေးနဲ့တက်ဆင်ပြီးပြထားတယ်ဗျဒါကတော့အလွယ်လောက်တာပေါ့ဗျလွယ်လို့တော့ဒီထက်ပိုကောင်းတဲ့ဟာဒါမျိုးလုပ်တဲ့အတွက်ကို variable resistor ကိုဒီမှာဖြုတ်လိုက်တယ်ပေါ့ safety ဖြစ်အောင်လို့ပေါ့နော်အဖြစ်တော့ကျွန်တော်ဒီ jet လေးနဲ့ကျွန်တော်အပေါင်းနှုတ်ကိုမအောင်ညှက်ပါမယ်ဗျဒီကအပေါင်းဖြစ်တဲ့အတွက်ကိုအပေါင်းဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာအပေါင်းညှက်မယ်ပြီးရင်ဒီမှာအနှုတ်ညှက်မယ်ပေါ့โอเคအနှုတ်ညှက်ပြီးသွားလို့ရှိရင်ကျွန်တော်တို့ DC meter လေးရှိပါရဲ့ DC meter ကတော့ကျွန်တော်တို့ဘိုးသိအောင်လို့ပေါ့နော်အရင်ဆုံးကျွန်တော်တို့အဝင်ဘို့ကိုကြည့်လိုက်ရအောင်ဝင်ဘို့ကြည့်လိုက်ရအောင်ဆိုတော့ကျွန်တော် adapter ကိုမီးပေးထားပြီးပြီထိုးလိုက်ပြီဆိုတော့အဝင်ဘို့ဘယ်လောက်ရှိနေမလဲဆိုရင်19.4 volt ပေါ့နော်ကျွန်တော်ရဲ့ adapter က19 volt ထုတ်ပေးနိုင်တာဖြစ်တဲ့အတွက်ကိုသူက19.4 volt လောက်ထိထွက်နေပါတယ်ဗျ19.4 volt ရှိတယ်โอเคအဲဒါဆိုရင်ကျွန်တော်တို့ဘို့ကျွေးလိုက်ပါမယ်ဗျာနော်ဘို့ကိုဘယ်ကနေကျွေးမလဲလို့ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအနှုတ်ကျွေးမယ်ဒီမှာအပေါင်းကျွေးပါမယ်ဗျ
Okay အခုချိန်ကြီးတော့ fan မလဲသေးဘူးဗျကျွန်တော်တို့ဘိုးဘလောက်ဝင်နေလဲသိရအောင်ဒီဘက်မှာ fan နဲ့တွဲထားတဲ့အပေါင်းငုံမှာအပေါင်းချိတ်ထားပါမယ်ဗျာပြီးလို့ရှိရင်အနှုံငုံကြားလို့ရှိရင်လည်းကျွန်တော်တို့အနှုတ်ချိတ်ထားပါမယ်ဗျဒီ regulator လေးကဘိုးဘလောက်ကနေဘလောက်အတွင်းအလုပ်လုပ်လဲဆိုလို့ရှိရင်1.2 volt ပေါ့နော်အခုဆိုရင်ဒီမှာမြင်တွေ့နေရတယ်1.2 volt ကနေပြီးတော့စပြီးတော့ကျွန်တော်တို့15 volt အထိကိုအလုပ်လုပ်ပါတယ်ဗျကျွန်တော် adapter သွင်းတာ16 volt ပဲပဲလေသူ့ရဲ့အလုပ်လုပ်တဲ့ region ပေါ့နော် run region ကကြလို့ရှိရင်1.2 volt ကနေပြီးတော့15 volt လောက်အထိကိုအလုပ်လုပ်ပေးပါဖြစ်ပါတယ်ဗျအဲကြတော့ကျွန်တော်တို့ adjustable လုပ်ချင်တဲ့ဟာတွေဆိုလို့ရှိရင်15 volt အတွင်းမှာရှိတဲ့ပစ္စည်းတွေကို adjustable လုပ်လို့ရမှာဖြစ်ပါတယ်ဗျဟုတ်ကဲ့အဲဒါလို့ရှိရင်ကျွန်တော်တို့ preset လေးကိုလှည့်ပြီးတော့ပို့လေးတင်ကြည့်အောင် okay 2.4 volt ဖြစ်သွားပါပြီအခု3 volt ပေါ့နော်ပန်ကာလေးကနှီးလေး3 volt မှာစလည်နေပြီဗျာနော်ဒီမှာအားလုံးမမြင်ရမနဲ့တူတယ်3 volt မှာနှီးလေးစလည်နေပြီနည်းနည်းလေးထပ်တင်လိုက်မယ်4 volt ပေါ့နည်းနည်းလေးပုံမြန်လာပြီပေါ့ဗျာနော်နည်းနည်းလေးပုံမြန်လာပြီဒါ5 volt 12 volt ပန်ကားပေးမယ်ကျွန်တော်တို့5 volt ပဲပေးထားသေးတယ်ဘို့အဲ့လောက်မှာပဲသူလည်နေပါပြီဗျာနော်ပန်ကားရဲ့နောက်မှာလည်းကျွန်တော်ပြပေးပါမယ် DC 12 volt 0.1 6 ampere ဖြစ်ပါပြီဗျာနော်အဲ့ဒါလည်နေပါပြီ okay ကျွန်တော်တို့ဆက်ပြီးတော့တင်ကြည့်ပါမယ်အခုဆို9 volt ရောက်ရှိနေပါပြီဗျာနော်ဘယ်လောက်ထိရမလဲကျွန်တော်တို့8 volt 9 volt 10 volt 11 volt 12 volt 12 volt ဆိုရင်ပန်ကားတော်တော်လဲနေပြီဗျာနော်ဒီမှာပန်ကားတော်တော်လဲနေပြီဗျာနော်ဟောအန် channel လေးတောင်လွင့်နေပြီဗျာโอเคအဲဆိုတော့ကျွန်တော်တို့ဆက်တင်ကြည့်မယ်ပေါ့ဗျာအမှန်တော့12 volt ကျော်နေပြီဗျမော်တာက12 volt မော်တာဆိုတော့12 volt ကျော်နေပြီဆိုတော့တော်တော်ကြီးတော့ပြင်းနေပြီပေါ့မော်တာအတွက်ပေါ့နော်တော်တော်ကြီးပြင်းနေပြီဒါပေမဲ့ဒီကတ်ကိုစမ်းကြင်တာဖြစ်တဲ့အတွက်ထပ်တင်ကြည့်လိုက်မယ်ပေါ့နော်73 volt ထိရပါသေးတယ်14 volt ထိရပါသေးတယ်15 volt ဆိုရတယ်ဒီမှာမော်တာကြီးကတော်တော်လေးပြီးဂရက်ဖြစ်နေတယ်ဗျာနော်မော်တာသူ့ volt ထက်အများကြီးကျော်လွန်နေတဲ့အတွက်ကိုဒါကြီးလည်နေပါဗျာနော်အဲဆိုတော့ကျွန်တော်တို့နောက်ဆုံးမှာဘယ်လောက်ထိရလဲဆိုလို့ရှိရင် 15.2 volt အထိရပါတယ်ဗျအဲဆိုလို့ရှိရင်ကျွန်တော်တို့short လိုက်မယ်14 13 12 17 9 10 9 6 5 4 3 volt လောက်မှာတော့သူနှိပဲလေတော့တယ်ပေါ့နော်โอเคအနည်းဆုံးက 1.3 volt ထိချလို့ရပါတယ်ဗျဟုတ်ကဲ့အားလုံးပဲကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုပေးတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါတယ်ဗျနောက်ထပ် project လေးတွေကိုလည်းကြည့်ချင်နေဆိုလို့ရှိရင်တော့ကျွန်တော်ရဲ့ channel YouTube channel လေးကို subscribe လေးလုပ်ပါပြီး notification လေးကိုနှိပ်သွားဖို့မမေ့ပါနဲ့ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်